ấy mà làm cây bù lạp giá. Ông mà nghĩ hay, ngã ra tạm sao nghĩ đi đi. ဖြစ်ပါလိမ့်မယ်တော့အဲ့ရမိုးကုတ်တောက်တောက်ဆိုတာမိုးကုတ်မှာတောက်ဖက်နဲ့ရောက်လို့မိုးကုတ်တောက်တောက်လို့ခေါ်တာ